အားလုံးပဲမင်္ဂလာပါခွန် Room for F&B Channel ကနေပြန်လည်ပြီးတော့ကြိုဆိုပါရစေဒီနေ့မျှဝေပေးသားမဲ့အကြောင်းအရာလေးကတော့ကျွန်တော်တို့အစားအစာစားတဲ့အချိန်တွေကိုနော်ဘယ်နှမျိုးရှိမှလဲပေါ့နော်ဘယ်လိုသတ်မှတ်ကြသလဲဆိုတဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်မျှဝေပေးသားမှာပဲဖြစ်ပါတယ်စားစားချိန်က6မျိုးရှိတယ်လို့သတ်မှတ်လို့ရပါတယ်ပေါ့နော် Breakfast ရယ် Brunch ရယ် Lunch ရယ် Afternoon Tea ရယ် Dinner ရယ် Supper ရယ်ဆိုပြီးတော့6မျိုးရှိတယ်ပေါ့breakfast ကတော့ကျွန်တော်တို့မနေ့6နာရီကနေ7နာရီအတွင်းမှာစားရတာဆိုရင်ဒါကျွန်တော်တို့ breakfast လို့သတ်မှတ်လို့ရပါတယ်ဗောနော brunch ဆိုတော့ breakfast နဲ့ lunch မရောက်ခင်စက်ကြားလေးအချိန်လေးကို brunch လို့ခေါ်ပါတယ်ဗောသူကြတော့အချိန်က7နာရီကနေ7နာရီအတွင်းမှာစားတဲ့အစားအစာတွေကို brunch လို့သတ်မှတ်ပါတယ် lunch ဆိုတာကတော့ကျွန်တော်တို့နေ့ကင်းဗောနော7နာရီကနေ7နာရီခွဲရောက်တိစားတဲ့အစားအစာတွေကိုကျွန်တော်တို့က lunch လို့သတ်မှတ်ပါတယ်ဗျာafternoon tea ဆိုတာကတော့ကျွန်တော်တို့မြန်မာလိုပြောရမယ်ဆိုရင်တော့အစာပြေစာစားတဲ့အချိန်ပေါ့နော်။သူကတော့ညနေ3နာရီနဲ့9နာရီအတွင်းစားတဲ့အစာအစာတွေကို afternoon tea လို့ခေါ်ပါတယ်ဗျ။ dinner လို့ခေါ်တဲ့ညစာကိုတော့ညနေ6နာရီနဲ့10နာရီအတွင်းစားတာကို dinner လို့သတ်မှတ်ပါတယ်။ supper ဆိုတော့မြန်မာလိုပြောရမယ်ဆိုရင်တော့ညချင်းမင်းစာလို့ပြောလို့ပြပါတယ်။သူကတော့ည10နာရီနောက်ပိုင်းမှာပေါ့စားတဲ့ဟာကို supper လို့ခေါ်ပါတယ်။တချို့ကြတော့ဆပ်ပါကိုကျွန်တော်ညစာမစားခင်ကိုလည်းဆပ်ပါလို့သတ်မှတ်ကြတယ်ပေါ့နော်ကျွန်တော်တို့ဟိုတယ်ဒီမှာတော့ဆပ်ပါလို့ပြောရမယ်ဆိုရင်တော့ညချင်းမင်းစာဒီမှာစားတဲ့သားကိုဆပ်ပါလို့သတ်မှတ်ပါတယ်ဒီ knowledge ကနေတုံတကူရလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ